Okay ဒီကနေ့ကျွန်တော်ပြောပြချင်တဲ့အကြောင်းကတော့ဒီ macOS update အကြောင်းပေါ့နော် macOS version update အကြောင်းပေါ့ကျွန်တော်တချို့ Macbook တွေမှာဆိုရင်တော့ကျွန်တော်ရဲ့ Macbook update ကဒီမှာကြည့်လိုက်မယ်ချက်ကြည့်လိုက် about this Mac software update မှာနှိပ်ကြည့်လိုက်တဲ့အခါမှာကျွန်တော်က no update available ဆိုပြီးပေါ်လာတက်တယ်ကျွန်တော်တို့ကိုသုံးနေတဲ့ macOS version ကတော်တော်လေးနေနေလိမ့်မယ်Sierra အောက်ဖြစ်နေဖြစ်မယ် high Sierra အောက်ဖြစ်နေဖြစ်မယ်အဲ့လိုမျိုးเนาะဒါလို့တကယ်လို့ကိုယ့်ရဲ့ Macbook ကထပ်ပြီးတော့မှအဲ့ version ကို update လုပ်လို့ရတယ်ဆိုတော့ကိုသိနေတယ်ဒါပေမဲ့ update လုပ်လို့မရဘူးဖြစ်နေတယ်ဥပမာကျွန်တော်ပုံတစ်ပုံပြမယ်เนาะကျွန်တော် Facebook ကတပုံတွေ့လို့ဒါမျိုးပေါ့เนาะဥပမာversion က OS version က 10.9.5 ပဲရှိတယ်ဒီကောင်ရဲ့ model က2013 model ဖြစ်တယ်ဒီကျွန်တော်ပုံစစ်လာတဲ့post ပိုင်းရှင်မျိုးဆိုတော့2013 model ဆိုရင် big start ထိတင်လို့ရတယ်ဒါပေမဲ့သူခုနလိုမျိုး software အထိုက်မှာကြည့်လိုက်တော့လုံးဘာမှ update တင်လို့မရတော့ဖြစ်နေတယ်ဒီ 10.9.5 မှာဖြစ်သွားဆုံးသွားတယ်အဲ့ဒါကိုကျွန်တော်ဘယ်လိုထပ်ပြီးတော့မှ update version update လုပ်မလဲ update လုပ်လို့ရရတာနဲ့ update မပေါ်တာဟာကိုကျွန်တော်ဘယ်လို version update လုပ်မလဲဆိုတော့တစ်ချက်လေးလာကြည့်မယ်နော်အဲဆိုကျွန်တော်အမှအောက်မှာ link ချပေးထားတယ်အဲ link ချပေးတော့ဝင်လိုက်လို့ရှင်ကျွန်တော်ဒီထဲဝင်သွားမယ်ဒီကောင်းရဲ့ title ကတော့ how to get all versions of macOS ဖြစ်တယ်ဒါကတော့အဓိကသူ့ရဲ့ title ကတော့ version အဟောင်းတွေ macOS version အဟောင်းဘယ်လိုရယူမလဲဆိုတာဖြစ်တယ်နော်ဒီမှာတော့ macOS version အဟောင်းတွေရယူတဲ့ပုံစံဖြစ်တဲ့အတွက် macOS monterey ကတော့ဘာမှမဟုတ်ဘူး monterey ရဲ့အရှိအပိုင်းဖြစ်တဲ့ခါရပဲပါလာမယ်နော်ဒီမှာဘယ် version တွေရမလဲဆိုရင်တော့ Pixar, Catalina, Mojave, High Sierra, El Capitan, Yosemite အဲ့ဒါရမယ်နော် Okay အဲ့ဒီ version တွေကိုကျွန်တော်တို့တင်ချင်တယ်ဥပမာတကယ်လို့ကို Macbook ကိုကျွန်တော် Pixar တင်ချင်တယ်ဆိုရင်ကျွန်တော်ဒီမှာ hardware requirement ဆိုတာရှိတယ်အဲ့မှာတစ်ချက်ကြည့်လို့ရတယ်ကို Macbook က Pixar တင်လို့ရလားမရဆိုတော့စစ်ကြည့်လို့ရတာเนาะဆက်ကြည့်လိုက်မယ် hardware requirement မှာဆိုရင်သူဒီ Pixar ကိုဘယ် Macbook model တွေတင်လို့ရတယ်ဆိုတော့အကုန်လုံး list နဲ့ပေးထားတယ် Macbook Pro ဆိုရင်ဒီမှာ2020ပိုင်းအကုန်လုံးဒီထဲမှာကိုယ့်ရဲ့ Macbook list ပါလားဆက်ပြန်စစ်ကြည့်ပါပြီးတော့ဒီမှာအနှိမ့်ဆုံးဆိုရင် Macbook Pro 13 လက်မ2013 model ကြီးရတယ် Macbook Pro model မှာဆိုရင်ပေါ့နော်အနှိမ့်ဆုံးက2013 model ဖြစ်ရမယ် Okay ရှင်းပြရင်တော့ Macbook Pro ရဲ့ Macbook Pro 2013 Macbook 2013 model တွေရဲ့နောက်ဆုံးတင်လို့ရတဲ့ version ကတော့ Pixar ဖြစ်တယ်ဆိုတဲ့သဘောဖြစ်တယ်နော်ပြီးတော့ Air ဆိုရင်ဒီမှာ Macbook Air ဆိုရင်လည်း2013ကနေစပြီးတင်လို့ရတယ်2012 model ဆိုရင် Pixar ကိုတင်လို့မရဘူးဆိုတဲ့သဘောဖြစ်တယ်နော်အမှတကယ်လို့ကိုယ့် Macbook က2012 model ဆိုရင်ကိုက Pixar ကိုတင်လို့ရမှာမဟုတ်တဲ့အတွက်ဒီမှာ Pixar ရဲ့ out တစ်ထစ်ဖြစ်တဲ့အရှိ version တစ်ခုဖြစ်တဲ့ Catalina ကိုတစ်ချက်ပြန်ကြည့်မယ်ဒီမှာ Catalina မှာတစ်ချက်ပြန်ကြည့်မယ်ကိုယ့် Macbook model ပါလာပြီ okay ကိုယ့် Macbook က2012 model ဆို okay ကိုယ့် Macbook က2012 model ဆိုတော့2012 model ကို support ပေးတဲ့ Catalina ကိုကျွန်တော်သုံးလို့ရပြီเนาะ okay ဒါကတော့လောလောဆယ်ကို Macbook နဲ့ကိုတင်ချင်တဲ့ OS version ကကိုက်မှုရှိလားမရှိလားဆိုတော့စစ်ကြည့်တယ်တကယ်လို့စစ်ကြည့်ပြီးအဆင်ပြေပြီတကယ်လို့ကို Pixar ကိုတင်မယ်ဆိုရင် okay Pixar ကိုတင်မယ်ဆိုရင်ဒီမှာအောက်မှာ use Safari to download macOS on your Mac ဒီမှာရှိเนาะဒီမှာသူထပ်ပေးထားတယ် macOS Pixar ရှိရယ် Catalina ရှိအမှာကိုကြိုက်တဲ့ဟာကို download ဆွဲမဲ့ဟာကိုပေါ့နော်ကို Macbook က support လုပ်ပြီးတဲ့နောက်ဆုံး version ကို download ဆွဲပြီးဥပမာကို Pixar ကို download ဆိုရင် Pixar နှိပ်လိုက်ပြီးတော့ရှင်သူ့ဘာသူ App Store တို့ခါတန်းခေါ်ရလိမ့်မယ် App Store ကိုရောက်သွားမယ်ရောက်သွားပြီးလို့ရှိရင်ဒီမှာ Macbook Pixar get ဆိုပြီးတော့မှကို download ဆွဲပြီးတော့မှ download ပြီးလို့ရှိရင်ကိုယ့်အကို install လုပ်လိုက်လို့ရှိရင်ဒီပါလို့ macOS Pixar ကိုတင်လို့ရမှာဖြစ်တယ်เนาะ
ခုနောက်ပိုင်းတော့ကျွန်တော်တင်တော့မပြတော့ဘူးဒီလိုကိုယ့်ရဲ့ MacBook က macOS နောက်ဆုံး latest version ဖြစ်တဲ့ Monterey ကို support ပေးတယ်ဆိုရင်တော့ဒီ about this Mac software update မှာသူကတခါတည်းပေါ်လာလိမ့်မယ်တခါတည်း update ကိုပေါ်လာလိမ့်မယ်နော် okay ခုနကိုယ့်ရဲ့ MacBook ကကိုတင်မဲ့ version အကန့်အသတ်မှုရှိလားမရှိလားဆိုတော့ကျွန်တော် AC check လုပ်လို့ရတယ်နော်ကိုယ် MacBook 2017 model လား2012 model လား2013လားတစ်ချက်ပြန် check လုပ်မှလုပ်ကြည့်ပါပြီးတော့ကိုယ့်ရဲ့ MacBook ကဒီကောင်နဲ့ကန့်အသတ်မှုရှိလားကန့်အသတ်မှုမရှိလို့ရှိရင်ကျွန်တော်တို့တင်လို့ရမှာမဟုတ်ဘူးကိုယ့်ရဲ့ MacBook support လုပ်ပြီးတဲ့ version ကိုပဲတင်လို့ရမှာဖြစ်တယ်နော် okay advanced နေတော့ကျွန်တော်အဆင်ပြေမိတယ်နဲ့ဒါကတော့နည်းနည်း knowledge နေနဲ့ဘာမှတော့မလုပ်ပြအောင်စကားနေလည်းပဲ guide line နေပဲ line ပြတာဖြစ်တယ်နော်